လုံးမဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်း ਨੇ စအောက်ကတော့ဆရာသူစအောက်ရေးသားထားတဲ့အကျဉ်းတူဒီအပိုင်းငါးပဲဖြစ်ပါတယ်နားစင်ခန်းစားပြကြပါအောင်ရှင်ရှင်းသည်ပြာသူလပြည့်ကျော်13ရက်နေ့ညင်သကောင်သူမဝင်မီတနာယနေ့နှစ်ပတ်အချိန်၌ပူဇော်ခံရခြင်းအဖြစ်ကိုစတင်ရရှိခဲ့ဤ အကျဉ်းသူသည်အရာအလုံးကိုစွန့်လွတ်ထားသူဖြစ်ခဲ့၏သူဤစွန့်လွတ်မှုသည်ရည်ရွယ်ချက်တိမ်ဖျင်းတော်ညာပါရမီဖြည့်သူနှင့်မခြားလောကကိုအတ္တဖြင့်အစိုးရသူတို့သည်ထုံလင်းတော်သူဤရောင်ဝါတို့ကိုမိမိံစီအံတော်မြေမောဝင်အမှုပညာတွေတို့ရဲ့ရှားပါလက်ရာပစ္စည်းများကို တံမိုးထားလေးစားစီကျင်းတော့ nga ။ရောင်ချထားတော့အခါမျိုး။သမိုင်းဝင်ရှေးဟောင်းပစ္စည်းတို့မဟုတ်။ထူးခြားသောတကူသိတိတစ်မျိုးမျိုးဂိမ်းဝတ်ပြောဝင်နေသောပစ္စည်းများကိုနှောင်းလူတို့ဆက်လက်ထိန်ထိန်အသုံးပြုစီကျင်းတော့ nga ။လူစုလူဝေးဖြင့်ပင်ဖိဖိရောင်ချတော့အခါမျိုးမှာလေးလံပွဲဆိုတာကိုရွေးချင်အသုံးပြုခဲ့ကြတယ်လို့တဒိုးနှင့်ရိုးတို့ရိတ်တဲ့ကြာဘူးခဲ့တယ်။ ဒါပေမဲ့အခုသူရောက်နေတဲ့နေရာကတော့တကယ်မှကိုထူချာဆံပြလွတ်လာပါတယ်ရမင်းသူစားဇက်တပင်အင်းရဲ့နောက်ဖေးဧကန်ထဲမှာပါရောင်စကဘာမှမသိခဲ့ပြီမဲ့အခုမှာပဲနောက်ဖေးဧကန်ရဲ့အထိပ်ပဲကိုကောင်းကောင်းတွေ့တော့တယ်ဇပွဲထိတ်မှာဇဆက်ရတောင်းတန်ထိုင်းနေတယ်လက်ရဘက်ချမ်းမှာပိုးဖဲကတိပါတံပိုးကြီးအဝိအထေများကို ကြချာနနာဝစ်စင်ထားတဲ့တတိယနှစ်ဦးလဝဲဘက်ချမ်းမှာအစောလက်မျိုးရဲ့တတိယလေးဆော်ဖြူပြီးတော့တဒူးနှွယ်သခင်လေးနန်းနှွယ်ရဲ့ဆန္နာကိုအပီးတိုင်းဖြည့်ဆီးပေးဖို့ရာတဒူးနှွယ်ရောက်ရှိနေတာပါကဲဆက်စီ啊จูတူကတော့ဇကားကိုရှည်ရှည်ဝေးဝေးမပြောတတ်ဘူးအစောလက်တတိယလေးနန်းနှွယ်ကရမင်းသူစားကိုတညပလောင်းနဲ့ခမည်းထံကအဝေထားတယ်တာပြောပါ ဆယ်ဆရာကတဒိုးຫນ່ວຍမျက်နာကိုလှမ်းကြည့်လာတယ်။ပြီးတော့တီတီငိမ့်ငိမ့်มาပဲ။တညအတပြား300ပါ။ຈົກ400ပေးမယ်။ທູຕະເທມາវិញຍ ე ໆວឹងໆဈေးສາພ່ວນလိုက်တယ်။ຈົກ500ပေးမယ်။တဒိုးຫນ່ວຍ500ແປດသားတော့ດາ.မຫຼောက်လေးမຫຼောက်ສາກະ바 तબો લે ຮຸດີ तબો. ຕະທີນະອູ້ຍેເມ່ຽລົງໂຕທັນຍောက်လာတယ်။ နှကံမွေးဆဆဖြင့်အသက်အနည်းငယ်ကြီးပုံရသောတတိကကျုပ်တည600ပြိမေ900ပြိမေနှစ်ဦးစလုံးမျက်နှာကွက်ခနေမဲသွားကြလေဒါပေမဲ့ထူကြလွန်းနေသူတဦးလေးရှိနေပါတယ်တုတ်တုတ်မှမလှုပ်ပဲးကောက်ငုံလျက်ထိုင်နေသူကစော်ဖြူနှကံမွေးနဲ့တတိမှာပင်ခန္ဓာကိုယ်ကိုတစ်ချက်ပြတ်မဲ့ရင်း100ထပ်တိုးပေးမယ်800ပြိမယ်ဗျာ တည900နဲ့စေညတိတိယူမေဟင်ဟေးတဒိုးနယ်နောက်ဆုံးဖို့အရေးမတွေးမိတော့ဘူးထို့သူမတွေးမိအောင်လေသခင်လေးနှမ်းတွေကမိုးအစုံမြေအစုံမမှားပါတည်းလေတတိယနှုတ်ရဲ့အန်အောသောအကြည့်လေးကိုမတိယံပြူရင်တဒူးနယ်ထပ်ပြောလိုက်တယ်တညကိုအတပြာ900နဲ့စေညတိတိယူမေ တမျိုးရဲနေတထေလီစောဖြူရဲ့မြည်ဝင်းဝင်းတောင်းအကြည့်တွေကိုရင်ဆိုင်လိုက်ရတယ်။မင်းယူသွားပြီလားနန်ွယ်။တဲချေပြက်ပြီးအယူကြီးတစ်ပိုင်းဖြစ်သွားပြီလား။ရမင်းသူစားဆိုတာဇက်တမအပြက်မှာကအသက်ပြားနဲ့ခန္ဓာကိုလဲစားနေတဲ့ခန္ဓာတဲ့။ဒီလိုမင်းမတယောက်ကိုတညအသက်ပြားကိုရွာပေးပြီးပျော်ပါရအောင်မင်းယူသွားပြီလား။တညအသက်ပြားကိုစေညဆူကိုကိုယ်တာ အထက်ပြ6000တတောင်းဆိုတာငါတို့အစောလဲမြို့တဝက်လောက်ကိုတောင်းဝယ်ပြစ်လိုက်လို့ရတယ်ဆိုတာမင်းမသိဘူးလားနန်းနယ်ရဲ့ဆန်တော်အိမ်အစ်စ်လေးတဲမှာတမျိုးတဲတာဆော့ဖြူရဲ့မချိတင်ကဲပြစ်တင်တဲ့ံတွေပောက်ကွဲထွက်လာတယ်ငါလဲကိုတိုင်းကိုချပြောပါဘူးခဲ့တယ်လူပါအတွေ့ကိုဆွဲလန်းလွန်းလို့အယူတစ်ပိုင်းဖြစ်ခဲ့ရတာလေမင်းအမြင်မဲဒါပေမဲ့မင်းတော့အသိဉာဏ်မမဲ့ဘူးကွာ တော်လာပါကြည့်ရဲ့ဆိုရဲမင်းရဲ့စင်ကြံတုံတရားတွေဘယ်ရောက်သွားပြီလဲဇက်တမရဲ့အတွေ့အထူးကမင်းကိုအားလုံးဖုံးလွှမ်းပစ်လိုက်ပြီလားငါ့ခွခုချင်းအထိမင်းသူဇာကိုလက်နေတာမတို့ဘူးဆော်ဖြူဘာတညာကိုအတပြပြ၉၀၀ပေးပြီးဝယ်တာရမင်းသူဇာနဲ့ပြောပါ့မလို့မဟုတ်ဘူးရမင်းသူဇာကိုကာကွယ်ပေးဖို့မင်းတို့လူတဏာယူရာဂယူတွေရဲ့ယန်ကနေကာကွယ်ပေးဖို့ကွာတိရလား စောပြုခနတာကြောင်းအန်သွားလေပြီးတော့တဟားဟားအော်ကြီးတယ်ဟားဟားနန်းွယ်နန်းွယ်ငါကမင်းကိုသွေးလီချက်ချရတယ်ပဲအောက်မိတာလက်ဆတ်တက်တော့တကယ်ယူသွားတာကိုဟုတ်တယ်ရမင်းသူစားကိုတိတ်ချလွန်းလို့ယူသွားတာဟင်ယူပါယူခွင့်ရှိပါတယ်ဒါပေမဲ့မင်းဘလောက်ကြကြယူနိုင်မှာလဲတမင်ကိုကြားချောင်းချောင်းနေတဲ့မောက်ဆိုးတွေအလေမှာ မင်းဘလောက်ကြာကြာဆက်ကောက်ွယ်ပြီးနိုင်မှာလဲမင်းပိုင်ဆိုင်ထားတဲ့ငွေကြေးတွေကတနေ့မှာမကုန်သွားတော့ဘူးလားမင်းဘဝရောဒီအတိုင်းပဲဆက်ရှိနေမှာလားမပြောင်းလဲတော့ဘူးလားဒီတခါရည်ပစ်လိုက်နိုင်သူကနန်းရွယ်ကိုတိုင်မပြောင်းလဲရင်စီစင်းနေပဲခေါ်တော့မလဲကွာလူဆိုတာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်စီစင်းနေဖို့လို့ရဲအဲ့တော့မှအတိတ်ပဲရှိတာဘဝအပြစ်တာ စေ vale ာဖြူကသူ့မျက်နာကိုစေ့စေ့ကြည့်ကနှခမ်းတွန့်ကွေးရင်ပြုံနေ။ကောင်းပါလေကွာ။အဲ့လိုဆိုလဲမင်းရဲ့စီစိန်တွေသူ့မြားလက်ထဲဆုံဆုံမြုပ်သွားတဲ့အထိဆက်စီစင်လိုက်ပေါ့။ဘာမဟုတ်တဲ့အောက်တန်းစားမိမတယောက်ကိုစက်က껫ပေးလိုက်ပေါ့။စိတ်ချပါငါစက်က껫သွားမှာပါ။စီစိန်ကုန်သွားရင်အသွေးအသားနဲ့ကာ껫မယ်။အသွေးအသားတွေခန်းသွားရင်စိတ်ဝိညာဉ်နဲ့ကာ껫မယ်။ နန်းရွယ်ကြော်ခိုင်းခဲ့လိုက်တယ်။ခြေလန်းလှမ်းပြီးကမှာစောဖြူကြအောင်နောက်ဆုံးစကားကိုဆက်ဆိုတယ်။အဲ့ဒါငါရဲ့သစ္စာပဲ။ကျုပ်တညကိုအတက်ပြ၁00ပေးမယ်။ဘယ်နဲ့လဲ။ဆက်เสียရာကနောက်မှထိုင်နေတဲ့တိုးနယ်မျက်နှာကိုလှမ်းကြည့်လာတယ်။တညကိုအတက်ပြ၁100နဲ့၁0ညတည်တည်ကျုပ်ယူမယ်။မျက်နှာမသားမယာနဲ့ ပါစေမချမ်းမြေ့စရာကြုံနေရလို့လေတတို့နှယ်ငါကိုဟုတ်မှန်သည့်အတိုင်းပြောလို့ရပါတယ်တတို့နှယ်တက်ပြင်းကိုချတယ်အမန့်အတိုင်းပြောရရင်မမလေးရမင်းသူစာအတွက်သုံးဆွဲနေတဲ့အတက်ပြောင်ဝေကြီးဒီစံတော်အိမ်ကြီးငားရရဲ့ရတဲ့အခွန်အခတထေးလေးအတွက်လိုအပ်တဲ့အသုံးအဆောင်ပစ္စည်းဝယ်ယူစရိတ်အထွေထွေကုန်ကျစရိတ်တွေနဲ့ကျတော့လက်ထဲမှာအတက်ပြားနှင်းနေပါပြီအရှင် ဒီတိုင်တပတ်သုံးရက်ကြော်ရင်ဖြင့်ဇက်စရာနဲ့ဆုံရအောင်မျိုးအရေးကိုတွေးပြီးကျွန်တော်စိတ်မအေးနိုင်ဖြစ်နေတာပါနန်းွယ်အဝေးတနီယာကိုအတန်ကြာအောင်တော်မိရဲ့ပြီးမှတက်ပြင်းတစ်ခုကိုခြာရင်အေးလေအဲ့လိုဆိုရင်လေငါစာရေးပြလိုက်မယ်ညအစောလက်မြို့ကိုပြန်ပြီးဥတိန်ခိုးစီကအတပြာသုံးတောင်ထက်တောင်းလာခဲ့ကြီးတန်ပြင်းကတော့ကြွားချီလာပါပြီ လန်ရှိကိုင်းအကြက်တအူရဲ့စကားနောက်မှာသူတို့တစ်ဆောင်လုံးတဲတဲလှုပ်သွားကြတယ်။တခါဆောင်မိတဲ့မိညက်ဆက်เสียတောင်းတတဲ့ရမင်းသူစာအစိုးဆုံးကတော့ရမင်းသူစာကိုတိုင်းပေါ့။မောင်တော်တန်ပြင်းသူမထံကြွားလာတဲ့တဲ့ဝမ်းတာလိုက်တာလေ။ထုတ်ဖို့ပြောပြလို့မတက်နိုင်အောင်ကိုဝမ်းတာမိသွားတာပါ။ကြွားချီလာလေလို့နဲ့ညာစင်ရက်ဆက်မျောလွှမ်းစွနေရသမျှ ယခုတခါတော့နေရကြလာခဲ့ပြီ။မောင်တော်မရောက်တာကြာပြီမേအကျွတ်နှလုံးသားကတော့အရင်အတိုင်းရှိနေသေးပါမောင်တော်ရဲ့။မောင်တော်ကိုချစ်တော်တွေးရနေလဲပတ်ရှင်တန်နေသေးပါ။ပို့ပြီးဂျင်းက်စရာကောင်းတာကအိမ်ခြံဝမှတိုင်းဒူးတုပ်ခါးစားနေတဲ့အားလုံးကိုကြော်လုံလို့အကျွတ်ရှိရစီတန်တန်မတ်မတ်ကြွာလန်းတော်မူလာခဲ့တာကိုပါ။အရင်အမြန်ခင်းလိုက်ရလို့ တလွန်ညောင်ဆောင်တဲ့ကတိပါဖုံက"သူမစိတ်နှလုံးတော်ကြမဟုတ်တော့လေ။မောင်တော်ကအပြစ်တစိုးတစီမြမစိုးကခန့်ညာစွာဝန်ထိုင်နေ။"မော်ဖူးလိုက်တော့တီကြည်စွာပြုံးပြရဲ့။ပြေပြစ်ကျေဝွန်းသောနှဖူး။ထင်ရှားသောမျက်ခုံး။ဖြောင်းစင်းသောနှာတံ။ပြည်ရီတည်တက်သောနှခံ။စရာတွေကတခုချင်းစီမှာကိုအပြစ်စိုးစရာမရှိအောင်မင်းပေါ့ဆိုးပေါ့တဒဏ်နဲ့ ရင်တဲကနေလေအထင်ရှားဆုံးကတော့တိတ်နှက်ဆန်သောအရှိန်အဝါမျိုးကမြေလုံတော်ရိစီမှတဖိတ်ဖိတ်လဲ့နေပြန်네အာကောင်းသောလေတိုင်းကျဲပြန့်သောပခုံးဆွင့်ကားသောရင်အုံထို့အပေါ်မှကမှပိုအိမ်ကြီးကိုကျက်네ရွှေဖလားတောင်းရှိအချိတ်ပစူကိုဝစ်ဆင်ထားတယ်မော်ဖူးမိသောကိုကိုကိုတော်အာနာမိသားတလားပဲ ကြံခန့်တာလို့မပါစားနှမတော်မအချောင်းပါမှောင်းတော်ဆောင်းတော်မကူးတာကြတော့နန်းရေခင်းရိပ်အမှုတော်ရည်တွေနဲ့မောင်းတော်ဖျားဖြင့်နှမတော်ကိုမိသွားကြည့်ပြီးတော့ထိမှတ်ထားတာပါအေးွယ်အခုခါများလူသူလက်နဲ့စုရအတွင်တဲ့တင်နှထောင်ရတွေးရကြံရနဲ့အရေးတော်များလာတယ်တို့ပေဒီနှမတော်ကိုတော့မိမထားရပါဘူး မောင်တော်တတိယပါတယ်ဒီစကားကြားရတာကိုဘယ်နမတော်စေဝမ်းမှာချမ်းမြီမဆုံးဖြစ်မိပါတယ်မောင်တော်ဟုတ်တော်ရှीမဟုတ်တော်ရှीပေါ့လीသူမနှလုံးအိတ်မှာတော့ချမ်းမြီသွားမိတာအမှန်ပါဒူတုတ်ရဲ့မှာပြီးအရှိကိုရွေ့ရွတိုးပြီးမောင်တော်ရဲ့ဖဏပားကိုတယူတရချုပ်ပေးမိတယ်ထူးထူးခြားခြားပါပဲစစ်ချိချိန်လီချင်းချိန်ကလွဲပြီး အဆင့်တစ်ဖြင့်တန်ရှင်းနေတတ်တဲ့မောင်တော်ခြေတော်မှာတဲမုံအချို့ကဲ့ညီနေတယ်။အတံငယ်တုံဆိုင်သွားတဲ့သူမလက်များကိုအကင်ပါလွနဲ့မောင်တော်ကချက်ချင်းရိတ်မိလေရဲ့။နန်းဆောင်ကတန်းကြွာလာတာမဟုတ်ဘူးနှမတော်။လေကိုင်းဆေးဝွင့်မြောက်ထောက်မှာအဆောင်ကိုင်း2ဦး ਨੇ တပ်ပုတ်လာခဲ့တာ။ရှင်းဟိုတုံးရောက်တော့တော်တော်အထိနာသွားမယ်ထင်ကြတယ်။ အူကတော့တည်တလားရှင်တလားပဲတော်ပါသေးရဲ့ကြောက်ဘူးဆိုတာသူတို့သိမှာသွားခဲ့ဘူးရုတ်ချီးပူသွားတော့ရင်ကစောင်းညာလေးအလွမ်းခံလိုက်ရတယ်လို့ခဏချင်းတော့အေးသက်သွားပါတယ်ဒါပဲမဲခဏပါပဲအတွင်ကြီးတော်တော်ရှုပ်နေလိုက်ရင်ဟုတ်တယ်ပေါ့အတွင်တော်မှာအရှိစံမြောက်ပြီးကလေးကမေတော်မြောင်နှဲမိဖုရားတကိုးထက်လာရောမဟုတ်ဘူး သူ့နဲ့တကြိတ်သေးတညံတဲ့နန္ဒပြန်ချိအမန်မင်းကြီးတို့အုပ်စုပါဩဇာတက်နေတော့ကျုတ်တို့မှာတတော်သတိဝရထားနေရတယ်နှမတော်ဒါဆိုကတဲ့မင်းသားကတေချာပေါက်နန်းရမှာပေါ့နော်မောင်တော်ဖေယားကမချိတင်ခဲ့ပြုံနေမြောင်နမ်းမိဖေယားကလက်ရှိဘရင်အိုကြီးကိုပယ်ပြီးသူ့သားတော်ကတဲ့မင်းသားကိုနန်းမြှောက်ချနေတာတော့ကြာပြီတိုးပေမဲ့ဗတောင်းနယ်အရေးကမသေးသေးတော့ ရှိပိုင်းမှာသူတို့အခက်တွေ့နေတာပဒေါမီမသိအောင်လေကျုပ်တို့ကပဲကြိုးကြိုင်ထားတာကိုခုတော့အင်းရှိစံအရာရသွားပြီဆိုတော့သူတို့ရည်ရွယ်ချက်အောင်မြင်နေဆိုရမှာပေါ့ပဒေါင်းနယ်တွင်ပုံကန်ထူးခြားမှုပေါ်၍ခေါင်းဆောင်ကဒူဝါနှင့်အပေါင်းအပါများလက်ရဖန်စီပြီးကွံ့မြတ်ထားခဲ့တာလွန်ခဲ့သောမိုးနှောင်းကပင်လေခေါင်းဆောင်ကဒူဝါကမြောင်နှံမိဖုရားရဲ့ဆွေတော်တဦးဖြစ်ချေတော့ ထို့အဖြစ်အပျက်ကနန်းတွင်အာနာလူပွဲမှလာပြီးအချိုးတက်ရောက်တည်ထင်ပါရဲ့ခက်တာကကကဒီပအတိုင်းနဲ့နေဆက်အေးမှာကတဲ့မင်တာနာမည်ရခဲ့ကြတော့မင်တရာကမြောင်နှန်းသားတော်ကိုသဘောကျပြီးအင်းရှိအရာပေးလိုက်တယ်တိုက်ကြီးခိုက်ကြီးလည်းရှိပြည်သူပြည်သားတွေနဲ့လည်းလက်ပွန်းတတီးရှိနေတော့ကတဲ့မင်တာအင်းရှိဥပယာစာဖြစ်ရေးကိုပြည်သူပြည်သားတွေကလည်းအလိုရှိကြတယ်ခုနန္ဒပြန်ချီတင်မဟုတ်ဘူး ရွှေလားဝင်ကြီးတတော်မင်းကြီးမဟာမင်းလှမင်းကရော့အတွင်ဝင်အားလုံးပါပဲ။မောင်တော်တို့နန်းတွင်ကြီးကအရှုတ်သားနော प प ်။အဋ္ဌကကတော့မိဖုရားကောင်းကြီးသာသမိရတနာမထွန်းကားတာနဲ့ဘယင်အိုကြီးကအိရှိဥပယာစာကိုအတိအလင်းမတင်မြောက်သေးတာကြောင့်မ။"တူမလေအခက်တွေ့နေတဲ့ထမရဲ့။ဘေးနာကဝင်အိုကြီးတွေနဲ့ပညာရှိအမတ်တွေကမြောက်စားပင်စားဖို့ကလွယ်ပြီးအမကိုရဘူးလေ။" ခုတော့လေအမမတော်မျောလင့်ထားတဲ့အိရှိမင်းနီယာကကတဲ့မင်းသားဖြစ်သွားပါပြီ။ကတဲ့မင်းသားနန်းရသွားရင်ရော။သူမကူပဲယုံကြည်လို့လား။သူ့မဟုတ်ရှင်တွင်မှမွန့်ချက်မှုတွေကိုဖြန့်ထုတ်ခြင်းလို့လားမပြောတတ်။တန်ပြင်းမင်းသားကြွချီလာတတ်တော်ညများတွင်ယခုကဲ့သို့နန်းတွင်အကြောင်းစုံကိုအခွင့်ရှိသလား။သူမကူပြောပြတတ်ပါရဲ့။သို့တော်လည်းအလန်းကဝဲလီတော့အကြောင်းစုံကိုသဘောပေါက်နားမလည်ခဲ့။ ກະသေးມິນານ້ານຢາຕໍ່ຍင်ມောင်ຫນໍດໍມະຊຸມມະຫຼາຄັນຢາບິແべるຫຼີບາຈ້ອງສໍໂຣອິງຊີຊັນຍင်ຊຸຍມິໂອດໍກະດູວາໂກມິນດິຍາຈີອະແມງແນມောင်ດໍໂກໄລກွက်ມຽກເຂດາໂກອັມັດແດຈີຈີລຸນແນມ້ຽວນ້ານແມມທະຫາໂກມິທາໄລແມມະຫົກພູຕຸມະຍິນດວມາເລປິນຕວມິເດເຮົາຕານໍມະພິດປາບູມောင်ຫນໍໂຣອະຍີດໍບົ່ງອ້ມະ ခက်တာကအမတော်ရဲ့သားမောင်တော်ရဲ့တူတော်နတ်နသူမင်းသားကခုခါမှသုံးနှစ်စွန့်ယုံရှိကြတော့အမတော်နဲ့မောင်တော်အာနာဆက်ပြက်ရအရက်တွေကိုလူသူစုယုံနိုင်ပေမဲ့ပြည်သူတွေယုံကြည်ဖို့ရာခက်နေတယ်။ခုလဲရွှေလားဝင်ကြီးအိမ်တော်မှာကတဲ့မင်းသားရဲ့ရင်သူတွေတိတ်တဆိတ်ဆူဝေးတိုင်းပင်နေတဲ့တဲ့တင်အတိအကျအရလို့ရွှေလားဝင်နဲ့တိတ်တဆိတ်ခိုးဝင်ပြီး စဲ့အင်တော်အောက်ကနေဝင်ထောက်လန်းလာကြနှမတော်အဲ့ကအပြန်လေไกစည်ရင်းဝင်မြောက်တော့မှာအဆောင်ไกသုံးဦးနဲ့တိုးပြီးပွဲဖြစ်နေတာပဲမောင်တော်လို့တော့ဘသူမှမယိမ့်မိခဲ့ဘူးမှလားကျုပ်ကတတ်မှုပါလေဒီလောက်တော့ပြည်ရီလျက်ပါတို့ပေတိနန်းရည်အတွက်အလွန်အကျွစိုးရင်ပွဲတော့မရှိပါဘူးကျုပ်တို့ပဲတင်းသူနေတော့ညာရရှိထားတဲ့သွေးသောတွေအလုံးကအ धिक လူတွေကြီးပါပဲ အတိတ်ခါလေးတစ်ခုစောင့်ဖို့ပဲလိုတာပါ။အေးတော်ဘုံအောင်မြင်ပါလိမ့်မယ်။ဒီမှာတက်ပြင်းလေးသာချလိုက်မိပါတယ်။ဒါကလွဲပြီလေဘာမှမဟုတ်တတ်ဘူးလေ။အေးတော်ဘုံကြီးအောင်သွားရင်မောင်တော်သူစာကိုမိသွားမှာပေါ့နော်။တန်ပြင်းမင်းသာဟဟပပရည်ပါရယ်။စိုးရိမ်ရန်ကုန်သူစာရင်မောင်တော်ရဲ့စိတ်နဲ့ခန္ဓာကိုအပန်းပြေစေတဲ့သူက ဒီတတိုင်းလုံးမှာလေသူစားတယောက်တည်းရှိတာပါကွ။မိလို့ဖြစ်ပါမလား။သူစားအတွက်လေးစဉ်းစားထားပါတယ်။သူမညိုညိုနွမ်းနွမ်းသာပြုံးမိလိုက်တယ်။မောင်တော်မိမသွားရင်ကိုခြေနဲ့ပါပြီလေ။သူစားဘာမှမလျော့လက်မပါ။သူစား ਨੇ တွေ့ချိန်ခဏမှာမောင်တော်ရဲ့စိတ်နဲ့ခဏအပန်းပြေခဲ့တယ်ဆိုရင်ဒါသူစားမျှော်လင့်ထားနိုင်တဲ့အမြင့်ဆုံးဆုလက်ပါပဲ။ โอตุซาเยดีโลอเปียวอซูเรเนอปิอุซุอยูย่าเรจอมเหมหม่านดอมามิเมียဖြစ်နေတာပါခဏချင်းအခန်းလေးမှာသူတို့နှစ်ဦးရဲ့အသက်ရှင်သန်မှာတပါတိတ်ဆိတ်ငြိမ်သက်လုသွားတယ်။နှလုံးခုန်သံတွေကတလွန်ညောင်းဆောင်အထက်မှာခန်းစီလိုက်ကပေါ်မှာပြေးရွာဆော့ကစားကနေရေထွန်းထားတဲ့မီးရောင်มาလေတဖြည်းဖြည်းနေသက်ခါသွားတယ် သူစာရေးနန်းရယ်လက်တီးကိုဆုပ်ပြီးအံကိုတင်းတင်းကျိတ်ထားမိတယ်အမောင်ဖုံးသွားတော့အခန်းလေးကိုကြည့်ပြီးမချိတင်ခံစားမှုတွေ ਨੇ မျက်ရည်တွေတွွင်ွင်စီးကျလာတယ်အမောင်ထဲကလူတယောက်အမောင်ပုံသွားတဲ့အခန်းလေးကိုအဝေးကကြည့်ပြီးနှခမ်းကိုက်ခံပြင်းနေတာကိုတော့ဘသူမှသိလိမ့်မယ်မထင်ပါဘူးအတန်မထွက်ပဲကြိမ်ငုံပြီးတော့ ပါကြောင်မမ်းမသိတစ်ပင်ပေါ်နာနေတဲ့ nglet တွေတဖြက်ဖြက်ထပြန်သွားကြတယ်။ရှင်တဲမှအပူကအထက်အရက်တို့တိုင်းအယောင်ဟတ်သွားတယ်ထင်ရဲ့။ဒီနေရာလေးကိုတော့ပုံနာကုံဇရတန်းရဲ့လို့အခေါ်ရှိကြတယ်။ခရီးသွားတွေဈေးရောင်းဈေးဝယ်တွေရှစ်ဖြစ်ဟောပုံနာတွေစွန့်ခန့်ကြအကိုယ်တော်တွေပြည်လွှာစော့ကစားနေကြတော့ခလေးတငယ်ရင်းနဲ့ နကင်ဈေးမကွဲကင်အချိန်ပိုင်းတွေမှာတို့တို့ကြိတ်ကြိတ်စီကားရအရက်ဒီတာလေးတခုရဲ့ပေါယခုလဲဈေးစီချင်းဖြစ်လေတော့မူကြီးမယအရာရှိကြီးများရဲ့တာသမိတို့အပြင်သူဇလတိပမင်းနစ်ပြီတော့ရဲ့တကြွယ်ကြီးတကြွယ်လက်တကြွယ်ငယ်တို့ရဲ့တမိလှယရနာတားလှယရနာများဤပြီတော်သူပြို့ဖြူချောနဲ့ကာလာတာဘဝလူရဲ့ပြလန်းလျှောက်လာသူအတီးဒီတို့နဲ့ ပုံနာကုံစီရတံမှာစီကားခာနေပါれထို့အထဲကမှအပြအမွန်တွေချဲတာသောစီရတဆောင်ရဲ့တစက်မြိတ်အမိုးအောင်မှာနေပြတော်ရဲ့တန်းဝင်ဒကြွယ်လူငယ်တွေဆူယုံးကထိုင်နေကြတယ်တဦးကစီရရှင်းမှာဖြစ်လျှောက်တော့သောအပြတော်တယောက်ကိုလှမ်းငေးရင်စကားကိုစားတယ်တကယ်တော့မိမတယောက်ကိုတညအသည်ပြတထောင်ပေးပြီးပျော်ပါရတဲ့ကိစ္စကဘလုံးမှမဖြစ်တဲ့ကိစ္စပဲ ရောင်ရင်တို့တော့မသိဘူးကျုပ်ကတော့လုံးလုံးမတန်မှုထင်မိတယ်။အဲ့လိုတော့လေပြောမရဘူးပေါ့ဗျာကျုပ်တို့အယောင်အဝဲလောက်ကမာတဲ့ဝဲသူများပြီးကုံပစ္စည်းရှာရင်အလိုလိုစည်းတက်တဲ့သဘောမှရှိနေတာပဲအခုလေအဲ့လိုပေါ့ ng ားယူပျော်ပါခြင်းသူတွေကများရမင်းသူစားကတယောက်တည်းအဲ့တော့စည်းကကြီးပြီပေါ့ပထမပြောသူကမတည်မချမ်းတုံ့ပြန်လာတယ် ကြည့်ကြည့်စမ်းပါအောင်ဗျခဏတယ်ကခဏတယ်ပါပဲနတ်သမီးလဲမဟုတ်မိမိပင်ရလဲမဟုတ်ကျုပ်တို့နေပြတော့မှအချောဆုံးအလှဆုံးပညာအစုံဆုံးခဏတယ်မျိုးတာအသက်ပြတရာထက်ပိုမပြီးရဘူးသူကဘလို့မိမမျိုးမတ်လို့လဲဒီတခါတော့ခေါင်းငယ်ဆောင်နဲ့ရီဝေဝေငေးငိုင်သူတသိသာတအူကကဲတင်ရှင်နဲ့အခုမှတွေ့တယ်လို့ဂမူးရှူတို့ဝင်ပြောလာတယ်ဘလို့မိမမျိုးလဲဆိုတော့ พอดีบัดดะกบ่าอย่ามาอถุเก๋ซုံเมิ้งมาตู่ผิดเนลุบ่อบะตู่สกาเนหำปันจอกอလုံးมาลุ่หลู่ช่าๆผิดตวาจาเรขะมย่ากะยะเม้นตู่ซาเนเปียวป้าบูลูหลาฮ่าเปียวเก๋บูดาบ่อบะยะเม้นตู่ซาเยอะตุ่ยอะยาม่ายูเก๋มูเก๋บูบะตอตอกางตึกกางบะดู้มาไล่แมมีอองกางตูเน่ต่วยปีกะเรกะหนีปีรอกะเมิ้งมาหมั่นตะมย่า အကုန်ဖွဲနေသက်ခွဲကြီးပဲ။အလောက်တောင်းပေးလာပြာ။အဲ့ထက်တောင်းပူသေးတယ်မောင်ရေ။ပြီးတော့ဘာကိုသဘောကြမဲမသိတခွေခွေထာရည်နေတယ်။တအောင်ကြတော့အစီပြန်နေတဲ့မျက်နာကိုလက်မောင်းဦးနဲ့အချိန်ချင်းတို့ရင်းကြောင်းတောင်းတောင်းမျက်လုံးတွေနဲ့ရမင်းသူစာရည်သူစာရဲ့ချစ်တော်သူစာလေးရဲ့ရမင်းသူစာနာမည်ကိုအချိန်ချင်းယူရင်းဆရက်ပေါ်မှာဆင်းသာသွားတယ်။ ကြင်နေသူများမှပါကိုနားလဲရမယ်မသိတူမျက်နာတူကြည့်ပြီးသားဝေခွဲမရဖြစ်ကြလေကျုပ်ကတော့ထောက်ခံနေဗျာအเจ้าမေတော့အချင်းတူလေးအတွင်နာမည်တောင်ကြီးမလာဘူးခုနတည်းရောက်ပြောသားတယ်လို့အွဋ်ထူးရင်ထူးမဟုတ်ရင်ပညာအတော်ဆုံးလူပဲဖြစ်ရမယ်တန်မာကိုရင်တို့ရဲ့ဝေကောင်းစက်လာတွေဝစ်ပြီးရွှေငွေတွဲလဲတွေနဲ့ခန်းနာတဲ့တူအเจ้าကို အဘအောင်အရင်တတ်တန်ပြောနေကြတာကြားလို့မှသိမယ်မထင်ပါဘူး။ဩဗျာတန်ဒီတဲ့ကြွေလေး ਨੇ ဒါမျိုးကိစ္စတွေဆိုတာကရွှေသူကာလာသားတွေ送มาပဲပြောဖို့ကောင်းကြတာမဟုတ်လားဗျာ။အိမ်မှာအမိရှိပြောလို့တင့်တဲ့အကြောင်းတွေမှာမဟုတ်ကြီးပဲ။တန်ဒီတဲ့ကြွေလေးဆိုသူကဘဝင်မကြတဲ့လို့ခေါင်းကိုယမ်းနေ။ထောက်ခံစကားဆိုထားတူมาပြီ။ဒီလောက်တင်းကြီးနေလာတာ တခေါက်တခါတော့မရောက်ရအောင်စွန်းဆာအောင်ပဲဗျာမလွယ်ဘူးကိုရင်ခုဒီမဲ့အစောလည်းမျိုးကတဲ့ကျွဲဆိုသူကဇက်ထောင်တောင်းတလောက်စည်းကိုတလုံးတစ်ပြားမှမစစ်ဘဲညစဉ်ရက်ဆက်ငားယံပြ ёр ပါနေတယ်တဲ့စောင့်ကြည့်သူတွေပြောတာတော့ရမင်းသူစားဆိုတာသူပိုင်လူလူတော်ဖြစ်နေတယ်ဆိုလားနှောင်းပန်ထားသောတတိသာလေးတဦးက"သူတိရတယ်လောက်ကိုဝင်ပြောပြန်နေ"ထောက်ခံထားသူရဲ့မြင်နာမှာ ထချင်းရောကြတော့တယ်။ဒါဖြင့်ကျုပ်တို့အဖို့အခွင့်မတားနိုင်တော့ဘူးပေါ့။ဒီအချိန်မှာပဲတခြားလုံညိနေတဲ့သူကြွယ်တူကသူ့အမြင်ကိုဖြန့်ထုတ်လိုက်တော့တယ်။မပူပါနဲ့အခွင့်ရမှာပါ။မရမဖြစ်ကိုရမှာပါ။သူကြွယ်ဆိုတာရည်မြစ်တမင်းပြည့်ရှင်မမှမဟုတ်တာပဲလေ။သူ့စကားကိုမြည်သူမှနားမလဲကြ။ရှင်းမအောင်ပြကျုပ်တို့ဖြင့်နားမလဲလားဘူး။ဒီလိုလေပြ။ ပါရအစောလက်မျိုးတထေးလေးဟုတ်စာသူဘလောက်ချမ်းတာရဲဆိုတာကျုပ်ဖြင့်အဟုတ်မတည်သေးပါဘူးသူ့ပေတီတညအသက်ပြတထောင်ကျော်သုံးနေတဲ့ဗန်နာတနေ့ကုံမသွားတော်ဘူးလားဗျာကျုတ်တို့ဘဝရှင်မင်းတရားကြီးတော်သူ့လူသုံးပါအောင်နေရတဲ့တက်တန်းကြရင်ဖြင့်ရွှေနန်းတော်တိုက်တနေ့ပောက်မှာပဲလေဗျာပောက်တဲ့အခါကျုတ်တို့အလှရောက်လာတော့မှအီကံပဲပေါ့ဟုတ်တော်ဟုတ်နေတယ်ဘလောက်စည်းစိမ်ရှိရှိ ဒီလိုတော့ပုံမျိုးတနေ့ကောင်မှာမဟုတ်ချဘဲလေ။ရှောင်းရင်တို့ကြည်ရတာဟိုအစောနဲ့တတိလောက်တော့အတိညာနန့်တဲ့ပုံမပေါ်ပါဘူး။ဘဲနေဘလောက်အထီအတွေ့သားစီအောင်တညအသက်ပြားတစ်ထောင်ပေးလို့တော့မပြော့ပါချင်ကြဘူးမလား။တကြွေများတယောက်မျက်နာတယောက်ကြည်ကုန်ကြတယ်။ကိုယ်တိုင်းမဲအထီအတွေ့ကိုမမြင်ဆန်ဘူးသေးလို့လားမသိ။အသက်ပြားငွေကြီးကိုသူတို့နှမြောမိကြတယ်။ နှုတ်ကသာပြောနေတာပါတကယ်တမ်းတော့လေအဲ့လောက်များတဲ့အသက်ပြမပေးဝင်ပါဘူးဒီပတ်စံတွေကကျုတ်တူအလကားပဲတင်ရထားတာမဟုတ်ဘူးလေဗျာတွေးနဲ့ချွေးနဲ့ရှာထားရတာကြီးဟုတ်ပြီအဲ့လိုဆိုရင်တော့ကျုပ်မနှီးရှိရအကုန်လုံးလှုပ်လှုပ်ရွရွဖြစ်သွားကြတယ်လုံဆမ်းမအောင်အမြင့်မြိုစားတကြဲလေးရကျုတ်တူမှာလှုပ်เสียရနှခုရှိတယ်ပထမတခုက အစောလက်မျိုးတတိလေးကိုမြ мян မြွှေးအောင်လုပ်ဖို့နောက်တစ်ခုကကျုတ်တုတဲ့ကြယ်ရေညှီနိုင်တိုင်မြင်ပြီးကျုတ်တုပေးတဲ့အအနေဆုံးစီနဲ့ဇက်ထောင်စီယာစီကရမင်းသူစာကိုငှားရန်ရဖို့ပထမတစ်ခုအတွက်ကတော့လွေပါတယ်ခုချိန်မှာကျုတ်တုအသက်ပြဘလောက်ပေးပြီးကျုတ်တုထက်တာအောင်ပို့ပေးပြီးရမင်းသူစာကိုရအောင်အစောလက်တတိလေးစွန့်ဆောင်မှာပဲအဲ့ဒီအတွက်ကျုတ်တုကမပြစ်နိုင်တဲ့ငွေကြီးပမာဏကို ရမင်းသူစားကိုမြ мян ပြေးဖို့လိုတယ်။ကျုတ်တို့မြ мян ပြေးလေကျုတ်တို့ထထအောင်သူလိုက်ပြေးလေမြ мян မွဲလေပဲ။အမြင့်မျိုးသားတဲ့ကြွယ်ရဲ့စကားကိုနားလှဲ့လိုက်သလိုမျိုးခေါင်းငိမ်အတိအမတ်ပြူကြတယ်။ဒုတင်ရတခုအတွက်တော့ကျုတ်တို့တဲ့ကြွယ်ရဲ့အလုံးစီးလုံးဖို့လိုတယ်။ဆိတ်ရှည်ဖို့လိုတယ်။အစောနဲ့တဲ့သေးလေးမွဲသွားပြီးတဲ့နောက်ကျုတ်တို့နေပြတော့တဲ့ကြွယ်ရဲ့စုပေါင်းပြီးရမင်းသူစားအတွက်စီးတခုတတ်မှတ်ကြမယ်။ ပြီးရင်အဲ့ဒီအတိုင်းပဲဇက်ထောင်စရာကိုပေးမယ်။အခုတောင်းနေတဲ့ဈေးနဲ့လုံလုံမတက်ဆိုင်တဲ့အနေနှုံးစိပေါ့။ပြီးရင်သူထက်ကအလူရ်ရံမဟုတ်ပဲအလှဲ့ကြစီရမင်းသူစာကိုငားရန်ပြောပါမယ်။တန်ဒီတဲ့ကြဲလေးမှမှကြားတဲ့ဇကားများကြောင့်စိတ်မကောင်းခြင်းကြီးစွာဖြစ်သွားရတယ်။အသွေးအသားနဲ့ဖွဲ့စည်းထားတဲ့လူတအူးကိုတကြွေရီပီပီရောင်းကုန်တစ်ခုလိုသဘောထားနေကြတယ်လေ။ စကားတွေကခားလိုက်တာအဲ့ဒါတော့ဖြစ်နိုင်မယ်မထင်ဘူးကျုတ်တူပြတဲ့ခြေကိုဇက်စင်ရကလက်ခံမှာမလားအနေဆုံးခြေဆိုတာကလေသူတို့ဇက်ကလိုရတဲ့ခြေထက်ပို့ဖို့တော့လိုတာပို့တွေဤဤဖြေးချလိုက်တဲ့အမြင့်မြိုစကားကြောင့်မိသူမှာနှုတ်ဆက်သွားတယ်ဒါဘယ်မှမပူပါနဲ့ငါတို့ပြေးသလောက်ကိုဇက်စင်ရကလက်ခံမှာပါတက်တက်တတာအတက်ပြားရာပူးတဲ့လူတွေက ထက်ခဲတာကိုမလုပ်ချင်ကြတော့ဘူးလေ။သူတို့ပြောနေတဲ့စကားများကိုမလန့်မကန်ဇေရထောင်မှာထိုင်နှားထောင်နေသူတဦးလေးရှိနေပါရဲ့။အယက်ရှိရှိကိုဖန်ကောင်းကောင်းအစိမ့်ရောင်စားပဝါကိုလဲမာဆီထားတယ်။သူကခྱི་သေး။အချိန်တောင်အတော်လင့်နေပြီတိုးနှွယ်။အသက်ပြာထုတ်ကင်ပြီးဘာရေငိုင်တွေနေတာလဲ။ခုချိန်ဆိုရင်ဖြင့်ဇက်စရာအိမ်မှာ စီပိပုတကြွယ်ရိစုဝေးနေကြတော့ပြီတတို့နှယ်ကိုကိုရို့ရင်အယူအတီပြည့်ရက်မှဖြစ်ဖြစ်ဆိုရဲသူတပါးကုံးမြည်မြည်ဖို့အတွက်ကျွန်တော်တို့ချင်းကျွန်တော်တို့တူပြီးမြေဖို့ပြီးတယ်လို့များဖြစ်နေပြီလားမသိပါဘူးသခင်လေးရဲမင်းပါကိုဆိုလိုတာလေတတို့နှယ်ဒီအတပြားတွေကိုကျွန်တော်တဖြည်းဖြည်းနဲ့နှမျောမိတယ်ဒါရေဟာကျွန်တော်ရှာဖွေထားတဲ့ပစ္စည်းအုပ်စာတွေလည်းမဟုတ်ပါဘူး ဒီဘဝမပြောနဲ့နောက်ဘဝထပ်ပေါင်းပြီးရှာဖွေဆူဆောင်းရင်တာဒီလောက်အတက်ပြားငွေကြေးရရှိဖို့မမြင်ပါဘူးသို့တော်လည်းအခုကျွန်တော်တို့ရှေ့မှာပုံမပြတ်ရှိနေတဲ့အတက်ပြားတို့ကမကြခင်အချင်းအတွင်တပားသူလက်ထဲရှော့ကနေရောက်သွားတော့မှအရေးကိုတွေးပြီးနှမြောနေမိတာတော့အမှန်ပဲဝမ်းလှနေတယ်နန်းွယ်သဘောတကျပြုံးမိလိုက်ပါတယ်မမြဲခြင်းသဘောဆိုတာ လောကရဲ့အမှန်ဆုံးညဉာမတစ်ခုပါပဲတတို့နှယ်ဒါတွေကိုအခုမဆုံးရှုံရလဲ။နောင်ဆုံးရှုံရမှာပဲ။ဒီအတိုင်းမြဲနေရထားခန္ဓာပြက်ပြီးထွက်သွားချိန်မှာတော့အလုံးကိုခြံထားခဲ့ရမှာပဲလေ။အဲ့တော့ပြည့်စုံဆုံးဒါတွေအလုံးကအချိန်မြန်တာနဲ့နှေးတာပဲ꽥တာပါ။အလုံးကအတူတူပါပဲ။ဒါဘယ်မဲ့လဲတထေးလေးရေ။ တဒိုးနယ်ရဲ့မချီတင်ကရေရွတ်တန်းထွက်လာတယ်။စက်တော်မစူလာပါဘူး။တဒိုးနယ်ဆိုတာဘယ်တော့ငါဖြစ်ဖြစ်သူ့စကားတခွန်းကိုကဘာတည်တယ်လို့โกွက်ွက်လာတဲ့သူပါ။အပြစ်လည်းမမြင်ပါဘူးလေ။ခုကိစ္စကတရားမင်းဆင့်ပြောလေ။သူ့အမဟာကသူ့အမဟာပါပဲ။သူ့ကိုယ်တိုင်းလည်းတိပါတယ်။ပေးတယ်လို့သဘောမထားပဲ၊လှူတယ်လို့သဘောထားလိုက်ပါ။တဒိုးနယ်တည်ငြိမ်လာနေတယ်။ တွေ့တွေ့ချင်းချင်းနဲ့တူဆက်ဆိုပြစ်တယ်။ပါရမီပြည့်တယ်လို့သဘောထားရင်လည်းဖြစ်ပါရဲ့လေ။ထို့နောက်တော့သူတို့စကားမဆက်မိကြတော့ပါဘူး။နေလုံးမှတဖြည်းဖြည်းမြင့်တက်လာလေရဲ့။နန်းနယ်တက်ပြင်းကိုခြာရင်ကဲပါ။ဘာမှနှျောမနေပါနဲ့။စိတ်မကောင်းလို့ဖြစ်မနေနဲ့။အရင်အတိုင်းပဲဆက်စရာအိမ်ကိုသွားပါ။ရမင်းသူသာကိုသူ့များပေးတဲ့ခြေထောက်ပေါ်ပီးရအောင်ယူလာခဲ့ပါ။ သူအဲ့အတွက်မဟုတ်တော့မငါအဲ့အတွက်ပါရမီဖြည့်တယ်လို့ပဲသဘောထားလိုက်ပါကွယ်တရုံးတွင်လှှ့ရှာမလာပါဘူးမျက်လုံးတွေယီဝေးပြီးနှခမ်းကိုဖိကြိုက်ထားမှုကြောင့်မေယိုနဲ့လေပင်ကျော်တွေယောက်ျားပြီးပြီးတင်းရင်နေတယ်တညဘလောက်ပြီးမယ်ဆိုပြီးကျနောနှုတ်ကထွက်နိုင်တော့မယ်မထင်တော့ပါဘူးဗျာနန်းတွင်တက်ပြင်းကိုချလိုက်ရဲ့အီးကွယ် အဲ့လိုဆိုရင်ဖြင့်လေငါကိုယ်တိုင်လိုက်ခဲ့ပါမယ်။အရာအလုံးအဲ့အတွက်ငါကိုယ်ချင်းစာပါတယ်လေ။ဒီလိုနဲ့ပဲမကြုံစဘူးသောလူလေးလံပွဲတို့နန်းွယ်ကိုယ်တိုင်ရောက်ရှိဖို့ဖြစ်လာတယ်လေ။လမ်းခရီးတလျှောက်နောက်ကြမှာဆိုတော့နန်းွယ်ဆော့အုံးမီတော့မပူပါနဲ့သခင်လေး။ဇက်စင်ရအကြောင်းကျွန်တော်ကောင်းကောင်းသိပါရတယ်။ကျွန်တော်တို့မလာမချင်းသူပွဲမစားပါဘူး။ တဒုံးရဲစကားမှာတကယ်လဲမှန်လာရဲ့လှဲရရချင်းနန်းနယ်ကိုမြင်လိုက်ရတော့ဇက်စရတောင်းတမှာအံ့အံ့ဩကြီးအံ့ဩကာသွားတယ်။ပြီးတော့ဥယာဖာယာပြည့်ထွက်လာပြီးခยีဥချိုပြူတယ်။ဟာတတိလေးနန်းနယ်ကိုကြွလာတာပါလားကြွပါတတိလေးကြွပါတတိလေးကိုတိုင်းချိန်မြင့်ပုံထောက်တော့ဇက်သမားတောင်းတတရံကန်စာတာရီတက်နေပြီထင်နေပြို့ နန်းဝင်ထွီထွီထူထူဘာမှပြောမနေတော့ပါဘူးရင်ကျေးပြူငါစွာပြုံးပြရင်အိမ်မော်ကသာလှန့်တက်လိုက်တယ်။ထို့အခါမှာစူဇန်ရီတဲ့သောအချစ်မျိုးစုံကိုရုတ်ချီးရင်ဆိုင်လိုက်ရပါတယ်။အိမ်ပေါ်မှာလူတွေဆုံလာရဲ့အားလုံးကတည့်ရတော့ပြောင်းသောအဝိအထေများကိုစင်မြန်းလို့တချို့လဲပေါ်ကျရွှေကြည်ငွေကြည်များကြောင့်တစ်ဖြက်ဖြက်လင်းလို့အရွယ်တူတွေများတော်လေ တက်ကြီးပိုင်းအချို့ကိုပါတဇွန်းတဇာမြင်ရတယ်။တတိသာတွင်ကြွေငယ်တွင်မထင်မရှားမျိုးသားနေသားတွေတောင်ပါလိမ့်မယ်ထင်ပါရယ်။အာလုံးရဲ့အကြည့်တွေကနန်းရွယ်ခန္ဓာကိုယ်ကိုဒိုးရှို့ပေါက်ဖြတ်ပြေးနေကြတယ်။ထိုလူတွေထဲမှာအကျံအစီတစ်ခုနဲ့ရောက်နေကြသောအမြင့်မျိုးသားနဲ့အပေါင်းအပါတစုလေးရှိနေပါဗာယ်။ตาရဲတွင်တွေကိုဝင်လာသူတူဥဖြစ်မင်း ကိုကိုကိုတတိမမူမိတဲ့နန်းရွယ်မှာဥကောင်းကိုငုံရက်ပဲတင့်တော်ရနေရမှာဝင်ထိုင်လိုက်ပါတယ်အကြီတွေကတော့တောင်ချိုပေါင်းစုံမှာသူ့ကိုလာထိနေစဲပါမကြပါဘူးဆက်စီရာစကားဆရအလုံးလဲတိပ်ပြီးသားဖြစ်နေတော့ဒီနေရာမှာခုလိုစုဝေးရတဲ့အเจ้าချင်းယာကိုကျုပ်အကျဲချဲ့ပြီးမပြောတော့ပါဘူးပြီးခဲ့တဲ့တစ်ခေါက်က ဟုတ်ဒီကအစောလတ်တစ်သေးလေးနန်းရွယ်တို့ဘက်ကနေရမင်းသူစားရဲ့အတွေ့အကြတာထူးကိုခံစားဖို့အတွက်တညကိုအသက်ပြ1100ပြီပြီးငားယင်ထားပါတယ်အခုဇက်စီယာစကားမဆုံးလိုက်ပါဘူး1300ပြီမယ်1400 1500 1600ဟိုမှဒီမှဈေးပေးတဲ့တွင်တူထန့်ကအပြိုင်အဆိုင်ထွက်ပေါ်လာတယ်အတဲ့န်တခါထွက်တိုင်း နှလုံးကိုဓာဥ့ချွန်းနဲ့တခါထိုးတကဲတော့နမ်းွင့်ခန်းစားနေရတယ်။ရင်နာလိုက်တာလေ။ယွံရှာပွဲကောင်းလိုက်တာ။တတ်မဲ့ပစ္စည်းမဟုတ်ရုပ်ဆွာအစုံတလိမ့်စံတကောင်ကိုပင်မလုတင်တော့အပြိုင်စည်းပီနီစနစ်နဲ့ညတာပြောပါဖို့အတွက်မင်းမငယ်တူးအမှုပညာတဲ့တူးကိုအပြိုင်စည်းပီနေလိုက်ကြတာ။ယောက်ျားဆိုတဲ့ဝေါ်ဟာရာကိုမှအာမနာလူကုံထံတွေတဲ့ တိသေးတကြွေငယ်ရီတဲ့။ရောက်ကြမြက်အင်္ကာရှိဖို့ဝေးစွာ။သူတို့နှုတ်ထက်စကားတွေနေပင်နန်းတွေတလှိုက်လိုက်ပြုတ်တက်လာရတယ်။ပြီးတော့သူတို့အပြိုင်စီပေးပြီးကညာတာပြောပါဖို့ငါယန်းနေတဲ့ခန္ဓာပိုင်းရှင်ကသူရဲ့နှလုံးသေးပွဲ့ရမင်းယောက်လေး။ထိုခဏမှာပဲမထင်သလိုလီတန်နဲ့စေးပီသူတအူထွက်ပေါ်လာတယ်။ကျုပ်၁၈၀၀ပြီမေ။ အမြင့်မြိုစားကြိုတင်တိုင်ပင်ထားတဲ့အပေါင်းအပါနောက်တဦးက1900 2000များတခံလုံးခဏတိတ်ဆိတ်သွားပါတယ်2200အမြင့်မြိုစားမှပြီအကဲဆန်းသည့်သဘောထတ်တိုးပြလိုက်ပြန်တယ်မကြပါဘူး2300ထို့နောက်မှာတော့အလုံးတိတ်ဆိတ်ငြိမ်သက်သွားကြလေရဲ့အမြင့်မြိုစားကိုကိုတိုင်းတန်တရာဝင်းစားပြူလာတယ် သူမျောလင့်ထားတဲ့အစောလတ်သတိမှာခုချိန်တည်းတုတ်တုတ်မြလှုပ်မလာသေးပါဘူးဘလို့ဖြစ်တာလဲဘလောက်ပဲထူခဲ့တဲ့မိမတူပင်ဖြစ်ပါစေအောင်စီးကကုန်နေပါပြီပိုးဆိုးသွားတာက2300ပြိလိုက်တဲ့အပေါင်းအပါသတိသာဒီအတိုင်းပြီးသွားပါကအသက်ပြာ2300နဲ့ရမင်းသူစားကိုဒီညရရှိတော်မယ်သို့တော်ထိုအသက်ပြာကိုမြည်တို့ပေးမည်နီ အသက်ပြာ2300ဆိုတော့ငွေကြီးကကိုယ်တိုင်တတိမဟုတ်တော့သူတို့လိုတတိသားများအွဲ့ဘလို့မှမညွန်မဲနိုင်သည်ငွေကြီးထုခနမှာပဲသူဆိုရိမ်မှုကိုအမြင့်မြိုစားမှာပင်းဖျောက်ပြတ်ပေးလိုက်တယ်2500ပြိမယ်လမ်းဆုံးကြီးပြီအာလုံးရဲ့ထူဆန်အံ့ဩတော့အစ်ကြီးများကလည်းအမြင့်မြိုစားထံမှာစွပြုံသွားခဲ့ပြီ နှကန်းကြိုက်ထားလျက်မှတွေမျိုးချရင်ထပ်ပြောလိုက်တယ်။ကျုပ်၂၅၀၀ပြီမယ်။အလုံးနဲ့စန့်ကျင်နေသူတဦးလေးရှိနေပါတယ်။သူကဆက်စရာ။အများဤသူဆက်စင်ရာအကြည့်များကအမြင့်မျိုးသားထဲမှရှာမနေပါ။ဘလို့လဲဟူသည့်တဘောမျိုးနဲ့နန်းရွယ်ထံကိုရောက်နေတယ်။ပြလက်လျှော့တော့မလားဟုတဲ့အစ်ဘယ်မျိုးကိုလဲမျက်လုံးထောင်တနေရမှာတစွန်းတစာတွေ့လိုက်ရတယ်။ နန်းရွယ်တက်ပြင်းကိုချလိုက်ပါတယ်။သူပွဲသိမ့်တင်ပြီထင်ရယ်။ကြောမြီထိုင်နေရာမှာကိုကိုအနေငယ်မှတ်လိုက်ရင်း။တညကိုအတပြာသုံးထောင်ပြေးမယ်။ကျုပ်ဆင်းညတိတိယူမယ်။ဟာဟင်အာမီရိတ်တန်တွင်တခဲနဲ့ထွက်ပေါ်ကာတော့တယ်။တရေတစီတကောင်ကိုကြည့်သလိုမျိုးထိတ်လန့်တော့အကြည့်တွေလဲအပြိုင်အပြိုင်လွင့်စင်ကာတော့တယ်။နန်းရွယ်ဆိုတော့လူသားတအူးက သူတို့ရှေ့မှာတဏှာရံကတွေမုံယူနေသောအထုအစံတဒ္ဒဝါကြီးတကောင်လိုမျိုးတဒိုးနယ်လက်ထဲမှအတပြာထုတ်ကိုလှမ်းယူလို့ရှေ့မှာစပွဲပေါ်တင်ပေးရင်နန်းနယ်အပြက်ဖြက်လိုက်ပါတယ်။ဒီမှာအတပြာသုံးတောင်တပြားတစ်ချက်မှမလျော့ဘူး။ဒီနေ့ကစပြီးနောက်စင်ညာတိတိရမင်းသူစားကိုကျုပ်ပိုင်နေ။ပြီးတော့ထိုင်နေရမှထရင်အလွန်တရာမှညံ့နှွမ်းနှိပ်ပါတော့အရက်ကနေ တလန့်ကျင်ထွက်ခဲလိုက်တယ်။တတိတကြွယ်ဆိုသူတွေကအသက်ပြာ300တောင်တုပ်ကိုမမြင်ဘူးတဲ့လို့ငေးကြည့်နေကြတယ်။အမင်းမြို့သားနဲ့အပေါင်းပါများကတော့သူတို့အကြံအောက်တဲ့ဖြင့်တအူးနဲ့တအူးကြည့်ရင်ရီတက်တဲ့ပြုံးလို့ဆက်စရာတောင်းတမှာတော့မျက်လုံးတွေအယောင်တစ်ဖြက်ဖြက်လမ်းမှစိတ်တွင်းမှတဟားဟားအော်ရီနေမိတော့တယ်။ရီလှချည်လားဆရာတောင်းတရဲ့ ရက်ကန်းယုံတွေကထွက်ကလေးကယီလာလိုက်တာခုဆိုဘဏ္နှောက်များတော်ရှိနေပြီမသိတော့ဘူးယီရမယ်လေတာတင်ရဲ့ယီရမယ်ခုဆိုမင်းစင်ရတောင်းတန်ကရက်ကန်းယုံသုံးယုံကြီးများတော်ပိုင်ခဲ့ပြီလေကွာအယောင်းအဝဲဂတိကိုဝတ်မှာမင်းကိုယ်တိုင်းမဲတက်တီတာတကဝင်လုပေးကြတာမဟုတ်ဘူးလားနေပြတော်မှာလဲငါတိတ်တိတ်ပုန်းဝဲထားတဲ့ဆန်အိမ်တော်ကြီးတွေမနေဘူးမြို့စွန်စင်ခြေဘုံနဲ့တခြားမြို့ရွာတွေမှာလဲ ငါပိုင်လေဧကတွေလැညှို့ထိုးမလွဲရှိနေပြီ။နတ်ပြံကလည်းပုံတော်ဖနက်လုပ်ငန်းရှင်တွေနဲ့အချင်းအချက်လှုပ်ထားသေးတယ်။ကြိုက်စီရလုပ်ငန်းရောက်မယ်ဆိုပဲ။ဒလောက်အစင်တင်လာတာမင်းစင်ရတောင်းတမရှိလို့ဘာလုပ်ရလီမလဲကွယ်။တထင်းဖြစ်ခဲ့ပြီးတာဒီရင်မင်းစင်ရတောင်းတတထင်းကြီးဧကံဖြစ်ပြီးကွာ။အဖိုးလက်ထက်မှာလက်လွတ်ခဲရတဲ့မျိုးယူးစင်ဆက်တထင်းရတူးငါလက်ထက်မှာပြန်ပိုင်ပြီပေါ့ကွာ။ ဟဟငါလက်ထက်မ <songs> ှာပ <teaching. S> ြန်ပိုင်ပြီပေါ့ໜွားနှာကောင်ကိုကြိမ်တို့ရင်တာတင်စင်စ่าသွားမိတယ်တချို့တွေများဘဝအနေအမြင့်ညံ့လွန်းပြီးစွာဆင်းရဖုံးကံကလည်းကြီးပါဗျာကြုပ်ဖြင့်တသက်နဲ့တကူဒီလိုမျိုးမမြင်ဘူးခဲ့ပါဘူးဗျာတောင်းတံတဟဟထက်ရီလိုက်ပါတယ်ဒီတခါဤတန်ကတော့ widetilde ချက်ချောက်ပါငါလိုမျိုးကံကောင်းခြင်းတလားတာတင် ဒီလိုဆိုရင်ဖြင့်တနစ်ရွှေဥတလုံးမဟုတ်ဘူးရွှေဥ၁၀လုံးအလုံး၁00လောက်ဥပေးတဲ့ရမင်းသူစားလို့ငန်းပြူမှလေးရှားထားလေးမလွှဲပါဘူးဆရာရေဒါမျိုးယတနာတွေကလည်းဖုံးကန့်ကြီးသူတွေနဲ့ပဲထိုက်တာပါဗျာကျုပ်တို့လိုကန့်နှိတ်ပါသူတွေမှာတော့ဒီဘဝမပြောနဲ့နောင်ဘဝတော့ပိုင်ဆိုင်ခွင့်မရနိုင်ပါဘူးရီပြုံးနေရမှသက်เสียတောင်းတမျက်နှာအနေငယ်တိဃာသွားတယ်ဟုတ်တယ် ရမင်းသူစားဆိုတာယတနာတပါပဲထိုယတနာလေးသူ့ထံပါကြကြမြဲဖို့အတွက်ကိုတော့တည်တည်ချာချာကျूစားရမယ်အခုပဲလူတယောက်နဲ့တွေ့လာခဲ့တာရမင်းသူစားမြို့ဝင်မင်းထံတော်ပါတိပေါရောက်တဲ့ပုဂ္ဂိုလ်တယောက်ပေါ့ဖျားတယ်ဘူးကိစ္စအတွက်အစစအရာရာသူ့အာလုံးစီစဉ်ပေးမိတယ်ဟဲတကယ်သူမှလိုက်ခနဲ့ဝမ်းသာသွားမိတယ်မျိုးနီးယာပေးသနာဖို့အတွက်ရော ဖျားတဲ့ခွင့်ပြေးဖို့အရေးရောကြံတဲ့လိုအပ်တဲ့အခုအညီတွေရောမြို့ဝင်းမင်းထံကရောက်ဖို့သူစ조사ပြေးနေတယ်နာမည်ကဥကိဋ္ဌတဲ့မြို့ရဲ့ခေါင်းကြီးပိုင်းတဲ့မပါတယ်ကျေးစုတင်လိုက်တာလေးနာမည်ပင်အခုမှကြားပို့တော်လေးစိတ်ချမ်းတာကိုစမ်းမာကြီးကြောင့်မိတာတွေအကျင့်ခြင်ပို့ပေးလိုက်မိတယ်အဲ့ဒီကိစ္စအတွတ်စိတ်ပူမနေပါနဲ့တော့ကောင်းတာလုပ်ဖို့အတွတ်ပဲလေးကောင်းချိုးရာမလွဲပါဘူး ခင်ပြူမိန်ကြခဲ့ရင်ငါတို့ဘက်ကအဆင်သင့်ဖြစ်နေဖို့ပဲလိုတာပါထိုကိစ္စအတွက်တော့သူမစိုးရိမ်သွားမိတယ်။ဖျားကြီးတစုတဲလောက်တဲ့ငွေကြီးပမာဏသူမထမ်းပါမှာရှီမနေသေးဘူးလေဆက်စရာကရိမ့်မိတယ်ထင်ပါရဲ့အမန့်အတိုင်းပြောရရင်တော့ညစ်အလူထဲမှာငါလဲတတက်တအားပါဝင်နေတာပါညစ်ကိုဝင်းမပိစီခြင်းဘူးဒါပေမဲ့လေ ရင်ကကိုလောက်အဆစ်ဆစ်နေပဲအလှပြုတ်နေဆိုတော့အင်းတက်ပြင်းကိုချရဲဝမ်းတာပွဲတည်င်းစကားကိုကြားရတော့ညာသူမစိတ်ထဲမှာလည်းမောသွားမိပါတယ်အဲ့ဒါလည်းပူမနေပါနဲ့လေဒုဆင်ရတပည့်နှစ်ယောက်အလုပ်ပို့စူးစားကြတာပေါ့ငါနှင့်ကိုအမှုပညာကြီးပို့ပေးมาပါပြင်စားပါပြီသတို့သမီးဆိုတာကြားဘူးလားသူစာဟဲ့အင်း သူကသူစားတို့လိုပဲကြကြေးတယ်လာရင်နန်းရယ်ပြုံးလိုက်မိတယ်မဟုတ်ဘူးသူစားပြင်စားပါပြီဆိုတာဟောဒီကမ္ဘာလောကကြီးတစ်ခုလုံးမှာအတွေ့အအရုံနဲ့ပတ်သက်ပြီးခုံမင်စရာအကောင်းဆုံးမိမာပေါ့ဟင်ဒါဆိုသူစားလိုမျိုးနောက်တယောက်ရှိနေသေးတာပေါ့ဟုတ်လားရှိနေသေးတာမဟုတ်ဘူးသူစားရှိခဲ့တာပါချစ်စက်ပွဲအမှုအရာနဲ့မတိနာမလဲသူလေးလိုကြိပ်ပြီး နန်းတွင်ရှင်းပြဖို့စူးစမ်းလိုက်တယ်။အယုံ၅ပါးမှာဖုတဲ့ပါအတွေ့အယုံနဲ့ပသက်ပြီးမြက်စွာဘုရားရှင်ကိုတော်တိုင်ကဟေါ်ပြောခဲ့ဘူးရာရှိတယ်။ဟိုးရှိရှိပါရနှစ်တီပြီမှာတစ်ချိန်တုန်းကပြင်ဆပါပြီလို့အမိတွင်တဲ့တတို့သမီးတယောက်ရှိခဲ့ဘူးတဲ့တူးစာ။သူဟာရုပ်အစင်းမှာအလွန်တရာမှဆင်းရဲလာတယ်။မိပါနှစ်ပါးကလည်းအတပြောင် ngi ချုတ်တယ်လို့ သူကအခော့အပြော်လုံးမဲ့သူတော့မရှိသလောက်အောင်ပါပဲတည့်ရတော့ဘာယာနတိပြည်မှာပွဲတော်ကြီးဖြစ်တဲ့သူစားပြည်သူပြည်သားတွေကတညင့်ပတ်လုံးတပင်ခန့်ကြတယ်ဖျားလောင်းဖြစ်တဲ့ဘာယာနတိမင်းဟာအထရသာတတိတ်ပါနဲ့ပြည်စုံတော်မူလို့နောက်လိုက်နောက်ပါမပါပဲတပင်ပွဲကိုတူးရေကြည့်နေတယ်ပြင်ဆပါပြီးသတို့သမီးလေးကလည်း အများဤသူတပင်ပွဲကြည့်တာနဲ့သွားကြုံနေဖရာလောင်ပါရနတိမင်းဟာတပင်ပွဲကြည့်နေガイပြင်ဆပါပြီးသတို့သမီးကိုအမတ်မထင်းလက်နဲ့သွားဆမ်းမိလိုက်တယ်။အသားကိုထိမိပြီးပြီးချင်းအကျင့်တရာဆိတ်အောင်ဖက်အပ်ပြီးတဲ့ဝါကုန်းဟာစီအိုးမှာကြာနဲ့နူးညံ့သွားတယ်လို့မျိုးအလွန်တရာမှနူးညံ့တဲ့အထီးအကြွေကိုပါရနတိမင်းခန်းစားလိုက်ရတယ် အဲ့ဒီခံစားမှုကြောင့်ပဲစိတ်ကိုချုပ်တီးဖို့မတတ်နိုင်တော့လို့အရှင်မလင်းရှိသလားမရှိပါသခင်ရင်းတို့တော်ကမိဘအိမ်တို့တော့ကတင့်ကိုငါဆောင်ယူပါအဲဒါနဲ့ပဲပြင်စားပါပြီးသတို့သမီးအိမ်ကိုဘာယနတိမင်းဟာလိုက်ပါသွားခဲ့တယ်။အမိအဖတို့စီရောက်တော့တင့်တို့သမီးမြတ်ကိုငါတားပြုပ်ပါအဲငါကိုခွင့်ပေးပါလိ မစွန်တန်ကုံနဲ့တူတဲ့သမီးကိုအခုလိုမျိုးတောင်းရံသူရှိလာလို့အမိအဖအတို့ဟာဝမ်းသာသွားကြတယ်။ဒါနဲ့ပဲတောင်းရံသူနဲ့မိမိတို့သမီးကိုသဘောတူစောင့်ကြည့်ပေးလိုက်ကြတယ်။ဖခင်လားဟာသတို့သမီးနဲ့မှုယော်ပြီးမှအကြံဖြစ်တယ်တဲ့သူစာ။ဘလို့အကြံဖြစ်တာလဲ။ပြင်ဆပါပီဟာအလွန်တရာမှရုပ်ရည်ဆင်းရဲလို့ဒီလိုသတို့သမီးကို နန်းတော်သူဆောင်ယူပြီးမိဖုရားမြောက်လာရင်ပြင်စပါပီးရဲ့ဆွမ်းရည်ထူကိုမတိတော့မုမတ်အပေါင်းတွေသူ့ကိုပြည့်ရည်ပြူကြမှာကိုတိနေတယ်ဒါနဲ့ပဲဖုရားလောင်းဟာနန်းတော်ကိုပြန်ပြီးရွှေခွက်အုံးနဲ့စားပွဲတော်တွေအပြည့်တဲပြီးပြင်စပါပီးသတို့သမီးကိုပေးသနာခဲ့တယ်ပြီးတော့မှဖုရားလောင်းဟာနန်းတော်ကိုတ ዑ ရေပြန်လာခဲ့တယ်ဟင်ဒါဆိုသတို့သမီးလေးကိုထားခဲ့တာပေါ့ ထားခဲ့တာပေါ့သူ့မှာအကြံရှိတယ်လေနောက်တနေ့မိုးတောက်တော့ရွှေခွက်အုပ်ပြောက်တာကို샤ကြဖို့နဲ့တွေ့ခဲ့ရင်အိမ်သခင်ကိုခေါ်လာခဲ့ဖို့နန်းတော်တစ်ခုလုံးကိုအမိတ်ပေးလိုက်တယ်။မကြပါဘူးမင်းစည်လူလင်တွေဟာပြင်ဆပါပြီးသတို့သမီးအိမ်မှာမင်းတရာကြီးရဲ့ရွှေခွက်အုပ်ကို샤တွေ့လိုက်ကြတယ်။ဒါနဲ့ပဲပြင်ဆပါပြီးသတို့သမီးကိုမင်းတရာရှိမောင်းစောင့်ကျင်းလာကြတယ်ပေါ့ မင်းကြီးလေအမှန်များရှိမှာပဲမိတော်မူတယ်။ဟဲမိမ့်မအဖဲကြောင့်ဤရေခွက်ကိုခိုးသည်။အကြုံမဟုတ်ခိုးအကြုံအိမ်တို့လူလင်တယောက်သည်အမိန်အရတာနှင့်တကားဤရေခွက်အုပ်ကိုလာ၍ပေးတော်ခဲ့ပါသည်။ဟဲတတို့သမီးသင်တီပို့လာတော်သူကိုမြင်ရင် widetilde လောရှင်းလူလင်သည်ညာအချင်းပို့လာတာဖြစ်တဲ့ကြောင့်မသိနိုင်ပါကြီ။ မင်းကြီးတီအမတ်အပေါင်းတို့ကိုတရိုးသမီးရဲ့အတွေ့မှာညံ့တက်ချင်းစွန့်ရီထုကိုတိစေလိုတာနဲ့အကြံအစီနဲ့မိကွန်တစ်ခုထမ်းမေးလိုက်ပြန်တယ်။အဲ့လိုဖြစ်ဖို့လေမင်းကြီးကတရိုးသမီးနဲ့အိတ်ခဲတော့အခါကမိမိလက်မှာအမာရွတ်ရှိကြောင်းကိုပြန်ဆပါပြီးကိုအမှတ်ပေးခဲ့တာကိုဟဲမိမငေးဤရေခွက်အုပ်ပို့လာသူရဲ့လက်မောင်းကိုတင်ဆမ်းမိသည်ရှိသောတိမည်လို့ ဒရုသမီးလည်းလူလင်လက်မောင်းမှအမရွတ်ကိုတတိယသွားပြီးငါလက်ကိုဆမ်းရသောတိပါမိ။ဒါနဲ့ပဲဖျားလောင်းဟာမင်းတို့ရဲ့မာယာနဲ့တင်းတိန်အထက်များစွာကိုကာရံစီပြီးဒရုသမီးကိုအထဲဝင်စီတယ်။တင်းတိန်ကိုလယ်ယုံဆန်တန်းယုံလောက်သာဖောင်းပြီးအမတ်မင်းတွေရဲ့လက်ကိုတင်းတိန်ပေါက်တွင်တယောက်ချင်းတွင်စီပြီးဒရုသမီးကိုဆမ်းစီလိုက်တယ်။ သူတို့တမိသည်လက်မအမာရွတ်မရှိသည်ကိုသိပြီးဤလက်သည်ကျုံ့လင်မဟုတ်ဒီလက်ဟုသွေလဲကျုံ့လင်ဤလက်မဟုတ်သူတို့တမိလက် ਨੇ ဆန်းတက်မိတဲ့အမတ်ဟုသမားရဲ့လက်တို့ဟာနူးညံ့တိမ်မွေလွတ် ਨੇ အထည်အတွေ့ကိုခံစားမိပြီးစိတ်နှလုံးထိ ंच ုပ်ပို့မတက်နိုင်ကြတော့ဘူးအယူတွေလို့မင်းတရားကြည်ကိုရှောက်တင်ကြတယ်အရှင်မင်းကြီးရွှေခွက်အုတ်ခိုးသူမှာကျွန်တော်မျိုးဖြစ်ပါတယ် ဤသူသမီးကိုကျဉ့်နှုတ်အားပြတော်မူပါရွှေခွက်အိုးခူးမိတဲ့ပြည်တံကိုကျဉ့်နှုတ်ကြခန့်ပေးရစေဒါပေမဲ့မင်းကြီးဟာဘ누구မှခွင့်မပြုဘူးနောက်ဆုံးမှမင်းကြီးလက်ကိုတင်းတင်းအပောက်တွင်ទွင်းလိုက်တယ်ပြင်ဆပါပြီးတတို့သမီးလဲအမာရွတ်အမှတ်ကိုချက်ချင်းသိပြီးဤလက်ကငါခင်ပွန်းလက်တီဤသူသည်ရွှေခွက်အိုးနှင့်အမိန်အရတာကိုထဲ၍လာဖို့သူမှန်ပြီ တီတော်မှာမင်းကြီးလည်းအမတ်အပေါင်းကိုမိန့်တော်မူတယ်။သတို့သမီးရဲ့ညံ့တတ်ချင်းဂျေစုကိုမ widetilde သူတို့သည်။ငါအားအပြစ်တင်မည်ဆို၍သတို့သမီးအားအလို့ဆန်းတီသာ။ဤသတို့သမီးတီကငါဤမရပင်ဖြစ်ပေသည်။မိန့်တော်မူပြီးနောက်မှာချက်ချင်းပဲပြင်ဆပါပြီးသတို့သမီးကိုဖိတ်သိမ်းမြောက်ပြီးမိဖုရားကြီးအရာထားပီတယ်တဲ့။အော်ညက်စွာဘုရားဟာဤဖောတတ်ပါယုံဆိုတဲ့ဝိတ္ထုကို ခေါရုံအခါကပန်းတီတန်းဝတ်ချမ်းစိတ်ပြီးပန်းတီတဖြင့်မြက်တော်ဥကောင်ထထ၌တည်တဲ့ကဲ့သို့နှီးတန်းချီခဲ့တယ်။ဆိုလိုရင်းကတော့အစင်းမလာတော့လဲညံ့တဲ့တိမ်မွေတော်ဂျေစုရှိကမြက်တော်အဖြစ်တော့ရောက်ရည်ရည်တဲ့။ငိန်တဲ့တိတ်စိတ်စွာနားထောင်နေရမှရမင်းရုပ်လေးတက်ပြင်းကိုချတယ်။ပြင်စားပါပြီတတော်သမီးလေးဟာတတော်ကိုထူဆန်းနေနော်။သူစားကပို့ထူးတာပေါ့။ ပြင်းစပါပီကရုတ်အစင်းမလှဘူးလေ။သူစာကတော့ရုတ်အစင်းပိုင်းမှာရှင်မရအောင်လှနေပြန်တယ်။အတွေ့အရာမှလည်းပြင်းစပါပီနဲ့ထက်တူးဆိုတော့က။တာမန်မိမတယောက်အဖို့ဒီလိုဆိုင်းရထုမျိုးပိုင်ဆိုင်ထားရခြင်းသည်ဂုံဝင်စရာအလှမတက်စရာဖြစ်ကောင်းဖြစ်နိုင်တော့လေ။ရမင်းသူစာကတော့ထုံထုံမဟုတ်ပါဘူး။ရမင်းသူစာဆိုတာတာမန်ထက်မကတဲ့မိမတဦးဖြစ်ကြောင်း သူမရဲ့စိတ်အစဉ်ကတက်သေးခနေတယ်လေပြင်စားပါပြီးတော့မသိဘူးသူစာကတော့ဒီလိုခန္ဓာမျိုးညှတာတာတအားဆင်းရဲတယ်သူစာမှာမဘာလို့ဒါမျိုးတွေလာဖြစ်ရလဲမသိဘူးနော်ဘဝအဆက်ဆက်ကသူစာပြုတ်ခဲ့တဲ့ကုထူတွေပေါ့ကွယ်တည်တည်ဖြစ်စီမတည်တည်ဖြစ်စီသူစာပြည့်လာခဲ့တဲ့ပါရမီတွေကြောင့်လည်းဖြစ်มาပါဒါမှမဟုတ်ဘဝတစ်ခုမှာကုထူတစ်ခုကိုအရင်ပြုတ်ပြီး ဒီလို بوا မျိုးရရပါကြခြင်းစူတောင်းခဲ့လို့လည်းဖြစ်มาပါအဲ့နော်သူစာကိုတိုင်းကူကမကောင်းခဲ့တာဖြစ်มาပါလေနန်းနယ်တက်ပြင်းကိုချလိုက်မိပါတယ်ကျွန်တော်မှလည်းစွန့်ရည်ထူတခုရှိတဲ့သူစာဟုတ်လားဘလိုမျိုးလဲရင်ပညာရက်တခုကိုစိတ်နှလုံးနှစ်ပြီးခနာလေးတင်ကြားလိုက်ရုံနဲ့အလုံးစုံတက်မြောက်သွားတတ်တာမျိုးတက်မြောက်တာကလည်းအပေါ်ယံသဘောမဟုတ်ဘူးသူစာ whole အတွင်းထိထိုးပေါက်တည်မြင်သွားတတ်တာသူများတွေပิจိစွဲတာကိုကြည်ပြီးသူတို့ထက်သားတဲ့လက်ยาမျိုး ਨੇ ကျွန်တော်ခဏချင်းတက်မြောက်သွားပူ रे နောက်ပြီးသူစာယုံမလာတော့မသိဘူးကျွန်တော်ကလဲကတတ်တယ်ကတာဟုတ်တယ်သူစာသူစာကတတ်တဲ့အကမျိုးနန်းွယ်ရှက်မနေတော့ပါဘူးအထုံပါရမီကိုစိတ်ပြတ်နေတော့သူမှအဲ့အတွက်သူတတ်တည်ပြပေးဖို့လိုတယ်လေ ထာယာမထပီးမျက်လုံးမှုိတ်လိုက်ပါတယ်။နားထဲမှာဆိုင်းစင်ရရဲ့လက်တံကိုအာယုံခံတော့ခဏချင်းပဲတက်သားထင်ရှားလာတယ်။ပြီးတော့ထိုဆိုင်တံရဲ့အတူသူ့ရဲ့ခေါင်းခါခြေလက်များကိုကကြိုးအဖြစ်အတွင်ပြောင်းပြစ်လိုက်တယ်။ဟောတော်ရမီးယုတ်လေးမစက်ဟောင်းလောင်းပွင့်သွားလေ။ဒါကျွန်တော်လေ့ကျင်ထားတာမဟုတ်ဘူးသူစား ตุสากะနေれပုံရိပ်ကိုအာယုံမမြင်ရောက်ပြီစိတ်နှလုံးနှိမ့်လိုက်တာ ਨੇ သူ့အလိုလိုဖြစ်သွားတာအဲ့အော့ကြီးအော့သွားရမှာตุสาယုံပါ रे လိမ့်နေဆိုရင်တော့ဒီလောက်အချိန်လေးအတွင်းဒီလိုအစ်င့်မြင့်တဲ့ကောက်ွက်တွေကိုတိတိတတ်တ်ကနိုင်မှာမဟုတ်ဘူးတတိလေးကလည်းအထူးအဆန်းပဲเนาะဒါပေမဲ့ပညာရရဲ့အလုံးစုံရဲ့တော့လေဒီလိုမဖြစ်လောက်ဘူးထင်ပါ रे ကျွန်တော်မှုလျော်ရာပညာရရဲ့တွေလောက်ပဲ မျက်မြဖို့များမှာပါပါရမီဆိုတာဒါမျိုးပဲလေသူစားနာလဲအောင်ရှင်းပြပါလားယလူတွေမှာယုံနဲ့နှန်းဆိုပြီးတော့ရှိတဲ့သူစားရုပ်ဆိုတာပြည့်စည်မဲ့အရာနှန်းဆိုတာမပြည့်စည်နိုင်တဲ့အရာဘဝအဆက်ဆက်တင်ကြလိလာခဲ့တဲ့ပညာပြုလုခဲ့တဲ့အရာတွေဟာနှံမှာ توا စုတယ်ရုပ်ပြောင်းနေတော့ဗျင့်မင်းတို့ဟာမပြည့်စည်ဘူးမပြောင်းလည်းဘူး ခန္ဓာပြည့်စည်သွားတဲ့အခါမှာနာဟနောက်ခန္ဓာတစ်ဘဝတစ်ခုကိုပြောင်းရတယ်နာမာရှိနေတဲ့အရင်ဘဝကပညာတွေတင် जा ခဲ့တာတွေပျော်မှုခဲ့တာတွေဟာခန္ဓာတစ်မှာခန္ဓာလေးပြန်လည်လာလိုက်ုံနဲ့အစမှအဆုံးအတိုင်းပြန်ပေါ်လာတယ်ဒီသဘောပါပဲကျွန်တော်လည်းအရင်ဘဝတွေကအမှုပညာနဲ့ပတ်သက်တဲ့အရာတွေမှုလျော်အားကြီးခဲ့လို့အခုဘဝမှာလည်း ဝဲလင့်တကူပြန်ရနေတာနေမှာပို့လူဝင်စားဆိုတာအဲ့လူမျိုးကိုခေါ်လာရင်ဖြစ်နိုင်ပါ रे သူစားခန္ဓာတက်มาကလူသေးပြီးလူပြန်ဖြစ်တာရှိတယ်လိ္္ခ္ခ္ဆန်တည်ပြီးလူဖြစ်လာရတာတွေနတ်ပြီကဆင်းလာတာတွေဒါမှမဟုတ်ငရဲပြီကတက်လာတာတွေအစုံဖြစ်နိုင်ပါ रे အခုသူစားဆိုရင်လေပြင်စားပါပြီးတည်ပြီးပြန်ဝင်စားတာဖြစ်ရင်ဖြစ်မှာပဲလေ သူစားကတုံညင်းစွာရည်တယ်။ဒါမှမဟုတ်လဲ။နက်ပြီကနတ်သမီးလေးတစ်ပါးဆုတေလာတာဖြစ်မှာပေါ့။ရှမင်းရုပ်လေးမှာရှက်စနိုးအမှုအရာနဲ့ခေါင်းငုံတော့ပြန်ပါတယ်။ချစ်ဖို့ကောင်းလိုက်တာလေ။ထိုးစင်မှာပဲထင်မှတ်မထားတဲ့ဆူညံသံတွေကခြံဝင်းတကားမှကြည်စီမှထွက်လာပါတော့တယ်။ပဒင်းတကားရှိရာတို့နန်းနွယ်အလှင်အမြန်ထားကြည့်လိုက်တော့ဟေး လူတယောက်ကိုတဒိုးနှယ်မောညင့်တော့အဆုဝိုင်းဝန်းထိုးကျနေကြတယ်အထည်နာသူလူငယ်များအတုံးအယုံလဲပြိုနေပါတယ်ဘာဖြစ်တာလဲနန်းွယ်ချက်ချင်းမေးအင်အောက်ပြေးစင်ခဲ့လိုက်တယ်ရှုပ်ထွေးလာတော့အခြေအနေအကြောင်းရမင်းရုပ်လေးလည်းသူ့နောက်မှာအပြေးလိုက်လာတယ်တဒိုးနှယ်ရစံသူ့တားမြစ်တန်ကြထိုးကျိလူလက်သူတွေလေးမှာတန့်သွားတယ် မောင်ရိတ်ထဲမှာမို့လဲပြိုနေသူကိုမြည်သူဖြစ်မှန်းသူမမြင်ရပါဘူး။ဘာဖြစ်ကြတာလဲ။ကျွန်တော်တို့တားနေကြကအမလေးရမင်းသူစားနဲ့ဝင်တွေ့မဲဆိုပြီးအတင်းလုံနေလို့ကြိနေစမှာပဲ။အပြေးလိုက်လာတဲ့ရမင်းသူစားကသူနောက်ကျောကိုရောက်လာပါတယ်။ရမင်းသူစားကိုမြင်တဲ့ဆိုရင်ပဲမြေမှလဲကြနေတဲ့လူငယ်ဟာဆက်ခနဲခုံထားပြီးမျက်နာကိုလက်နေကွဲလို့မောင်ရိတ်တွင်ပြေးဝင်သွားပါတော့တယ်။ ဘာဖြစ်ကြတာလဲသူကရောဘာတူလဲထိုခဏမှာပဲမောညင်းကမြေမာလေးကြာနေတဲ့အရာတစ်ခုကိုဆွဲယူလို့သူ့လက်တွင်လာပြီးတယ်အစိမ့်យ៉ាងဇာပဝါတစ်ထဲဇာပဝါကိုမြင်လိုက်သည်ဆိုရင်ပဲရမင်းသူသာမှာတုံလုတ်သွားရလေဘုရားရေဒါဒါသူမရဲ့သူ့ကိုတိနေတာလားသူသာတုံလုတ်သွားသောမျက်နှာကိုအလင်းအမှောင်ပြင်လိုက်ရင် เหอะเอไม่ต hey ีပ hey, ါဘူးမဖြစ်မနေလည်ညာလိုက်ရတော့လဲသူမစိတ်တွင်မာสุတောင်းမိနေတာကဖះဖះထင်ထားတယ်မဟုတ်ပါရှင်ね